วิ่งพี่เจ้าขาจ๋อเลยลงว่าซีฟเตอร์เลยมาปูยาวเดียวสักครู่ดีไอพี่ว่าเนี่ยตัวก็ซีทีบีเลยท้าไปกูมาจอดอ่ะเปลี่ยนรูเลยวิ่งรูมียาวสุดอ่อกูมีกว่าลีเนี่ยกูบอกเนาะ private เซนเซนเลยแกนลีเนี่ยนี่ยามาสุดอ่ะดาวอ่ะสิบีเอ๊ะพี่ชายบริษัทอารมณ์มิงลาว่าเชียร์ยาคุยยาวเนี่ยว่าเนาะมาติอินลีลูลูบาลูเนี่ยสลีเลซีเนี่ยจ้ะแต่แม่ตาอินลีไม่หอบเปล่าอยากคุยแต่ที่จุ่มบินากาบอกเนาะเล็กกูยาวเนี่ยยี่กันลีบอกดีกันเลยยาย่างเนี่ยจริงจังเนี่ยจังปุ๊บแม่อาพี่สุยาชูชาวบริษัทติกูเอ็งละลาลีบ่เนาะแต่แกไม่สายเอ็งลีไล่พี่อาพี่อันย้ายบ่ทีนี้จ้าอยากชูช้าช้าอันนี้เนี่ยลงว่ารีแลกซ์พี่บีร์อ่ะแป้นพี่รู้ยามเนี่ยตะคุบ่เนาะเอ็งเนี่ยกูมาลูจีเนี่ยไม่สวยด้วยตาลาตาตาอันนี้บีร์มาย่างชาบีแม่ยีกว่าลีชีเลยเอ็งยีกว่ากันเลยดีแต่ที่จุ่มเนี่ยแก่มาบ่เนาะทีนี้เล็บยูยีเนี่ยมาปีหน้ามาอยากรีสอร์ทไปเศร้าๆบังกลูไปเศร้าๆเศร้าลูกยามเนี่ยอะไรบ่เอ็งยี่กว่าลีอยากรู้คือตัวจริงไหมใช่แต่ยายฟิวเจอร์ปริตเตอร์เดียวสิ่งนั้นเลยบ่เนาะไอ้ยังไม่เมนี่อะไรคืออยากขอตัวจริงมาเลยได้แค่บ่ยาวคุณบอกเนาะดีลาตาตาเอวุ้นลิวไม่ยาวเข็มมาแกงให้เบน่าลีมาลีเซลีทาบิดาเอ๋บอกเนาะปีที่มาโมโรบุลีเลยเชียถ้าจะรอเลยยาวดีลาตาตาก็ดีเนียกู private อันนี้เนี่ยบอกเนาะตัวก็เอ็งยาวุ้นลีจะคุ้มรู้มือพันธุ์ดีท่าบอกไอ้เทมามาที่รู้มือฉันกว่าลีเดียวแกงลีเนี่ยบอกเนาะยาวชาบิดามาพี่เจ้าดีฉันกว่าตัวก็เวบีสูรุเชียที่รู้สลีเนี่ยบอกเนาะสลีมาวเนี่ยตัวสแตมป์ทาบิดาเอ๋ live ทายนี่เนี่ยยาวเชมวยบอกเนาะดีสลีต้องรู้ยามเอ๋คู่บ้านมาเอาแล้วมีเนี่ยตะเทียจูมอเนาะดีตะเทียจูเนี่ยแก่ยามามาดีละตาตาเอ๋วิ่งเลี้ยชีอาบอไอ้รอยายุตะเทียจูมามุกซามาลากาแฟต้ามาลาตัวพี่รอเบอเล่ปัดตัวมาลายายุสลีเฉยมีต้องรู้ยายบอเนาะแต่ทุกจ้าจ้าอันนี้เนี่ยบอมีกว่าเวรตูได้จวบทุกซีซันเลยคู่ยากาตะเช็ดตัวพี่รอมามีกว่าเลยไล่ปัดไปบอเนาะไอ้มีกว่ามาไม่สวยเนี่ยคู่บ้านก็จงลีลูมิวเบรีสอร์ทซ้อมลาแต่มองดูเช่นตั้มลีเนี่ยบอเนาะตาเปลี่ยนพี่โรมาประสันชามล่ะตามรู้ชื่อเนี่ยกูยังมีตาซูรีเองลีสอบพี่โรมาอะไรที่มาลาพี่โรมาแป้นพิมล่ะแกนลีเลชื่อสอตาวอเซนบีนี่เอาวะเนาะกูย้ายในตัวตัวพี่โรมามีกว่าลีไล่จี้อ่ะไล่เข้าไปบ่าวที่มาซูรู้ชื่อเนี่ยยาวเลยยีมาจ่อมอเนาะยีเทงในอย่างลีเลชื่อพี่น้องแล้วคุณดีกันก็จะรออย่างยีลงว่าแต่มามาปูยาวบ่เนาะมูยาดีมายีจี้เลยซูรู้ชื่อนำมาไปยีเทงสนิทเลยชื่อสุดอ่อลงว่าเสียผิดแต่บ่ได้แค่ไปบ่เดี๋ยวมาสูรุษินยามีกว่าเวบีสวานเนี่ยดิออโตเมติกนัทแบงลูลีปาบีดาบ่เนาะเดี๋ยวไอ้สูรุษินตัวก็มีกว่าเจวงก็จะรอปี50 250เจวงชื่อบ่เนาะเนี่ยซาจะปี50ชื่ออลีอ่ะชื่อก็จะรอปี250ชื่อบ่ဒီတိုင်းကြည့်မယ်ဆိုလို့ရှိရင်တော့ဒါဘာမှမထူးကြရိုက်မယ်လေတကယ်တမ်းရောက်တွက်ကြည့်လိုက်မယ်ဆိုလို့ရှိရင်လေပီ40 60 5ခွက်စာလောက်ရှိရပေါ့နော်အဲ့လောက်အကျယ်ဝန်းရှိရပေါ့ပြီးရင်ညနေစာကကြတော့ဒါဟိုဘက်အချမ်းရောက်အနောက်ဘက်အချမ်းမှာကြတော့ဒီကန်ကြီးရှိရပေါ့အဲ့တော့ရောက်မနေ့မိုးလင်းလာနေတာကန်ရဲ့အငွေအသက်ပေါ့နော်အဲရေပင်ကြီးကိုငေးပြီးတော့မှလေတဖြူးဖြူးနဲ့ရှဲပဲဒါဒီမြေကွက်ဆိုလို့ရှိရင်ရတော့ဝယ်ပြီဆိုတာနဲ့သူကလုံးဝအကန့်ပေါ့နော်အော်ဒရိုင်းတွေခတ်ပေးလိုက်မှာပြီးလို့ရှိရင်လည်းအရှိမျက်နှာစာကိုဆိုလို့ရှိရင်လည်းကတ်စတမိုက်အနေနဲ့ခြံတကားကိုပေါ့နော်ရှယ်လုပ်ပေးမှာပေါ့ဒီလတ်တာဝင်းအနေနဲ့လုပ်ပေးထားတဲ့အခါကျတော့ဒီဝင်းတစ်ခုလုံးကိုလည်းကွန်ကရစ်ပေါ့နော်အပြည့်လမ်းခင်းပေးဖို့လည်းရှိရယ်ဝင်းဖြစ်တဲ့အခါကျတော့လေလုံးဝ safe တက်လည်းမပူရအောင်တဲ့ security အပြည့်အဝနဲ့သူက CCTV လည်းထားပေးအောင်မှာဆိုတော့ဒါအပြင်လူလည်းဝင်လို့မရအောင်ဆိုတော့ကိုမြေကွက်လေးနဲ့ကိုပေါ့နော် private sensor လေးကန်လေးနဲ့နေရမှာဆိုတော့ဒါကိုအဆင်ပြေပေါ့အဲ့တော့ဝယ်ခြင်းနဲ့သူဆိုလို့ရှိရင်လေရောက်စိုးစီးစီးပေါ့နော်အမြန်ချူပြီးတော့မှဝယ်ပြီးတော့ကိုကြိုက်တဲ့မြေကွက်ရွေးလိုက်အောင်ပဲပေါ့နောက်ကြရင်တော့ဒါမြေကွက်ကောင်းကောင်းရကြင်မှရတော့မှာပေါ့နော်ဒီမြေကွက်လေးတစ်ခုထူကြရရပြပေးမယ်ဒီမြေကွက်လေးဆိုလို့ရှိရင်လေဘေးနားမှာဒီလိုမျိုးရေဆက်ပါတဲ့အခါကျတော့ရောက်ရေပေါ်တက်မလေးဆောက်လို့ရှိရင်လေဒါအဆင်ပြေရဲ့စီပွားရေးလုံးမယ်ဆိုတကယ်အချက်ချာကြရပေါ့နော်တက်မလေးရေပေါ်မှာဆောက်ပြီးတော့မှဒီဘက်မှာလည်းဘန်ဂလိုလေးနေဆိုလို့ရှိရင်ဒါ resort တစ်ခုအနေနဲ့တောင်ရတော့အဲစီပွားလုံးလို့ရရပေါ့ဒါလည်းတော်တော်လေးမိုက်တယ်ရ idea လေးပေါ့နော်ဒါမိတ်ဆွေအနေနဲ့လည်းကိုယ့်အကူကြိုက်တယ်လို့ပေါ့အိမ်ဘန်ဂလိုလေးပဲဆောက်မလားဒါမှခုနကလိုပဲစီပွားရေးတစ်ခုအနေနဲ့ပဲလုပ်မလားစိတ်ကြိုက်ပဲပေါ့နော်ပြီးရတော့မျက်နှာစာကကြတော့ဟိုဘက်အရှိမရှိရပေါ့နော်ပြီးဘန်ဂလိုလေးလည်းပါမယ်နောက်တစ်ခုကခြံခွက်ဝယ်ပြီးဆိုတာနဲ့မျက်ခင်းကိုလည်းတစ်ဝက်လောက်အထိအပြည့်ခင်းပြီးအောင်မှာဆိုတော့ဒါ
โอ้ resolve ลงมาสูรุ่ยเช่นเนี่ยพามาทับอยู่มาอากงจ้าแข่งสายนี่จะมือรอบบ่กูจะกูวิ่งเอาด้านนี้เนี่ยเชียร์เลยเนี่ยนะจ๊ะฉันก็เลยเล่าเป้าหมายพี่เช่นกงกรีพี่เนี่ย safety ด้วยสูรุ่ยเช่นเนี่ย security บ้านสายอะไรแต่วันที่คู่นี้เนี่ย private สั่งบ่เนาะแต่เอ็นยาที่คู่นี้เนี่ยที่นี่มันนี่ยามาสูรุ่ยแต่เวกูเวที่เนี่ยนี่ท้าบ่เนาะฉันก็เลยเจอวันนี้ก็ปีลิซเจ้าเสมางาคู่สายนี่เรามาสูรุ่ยตัวเราอยู่เจอตาเออวะเนาะฉันเว็บด้วยสักกูเนี่ยไม่สวยมีกว่าเว็บด้วยสักกูเนี่ยไม่สวยด้วยโซลูชันเนาะทีละမျိုးแกนอนิชาลีเนี่ยทีละမျိုးฉันวินยาบ่สุดาก็ญาติโหမျိုးเดิมมาชาลุเลยยาจิมายามาบ่เนาะทีเนี่ยมาไปยามาสรอกถ้าเวจินเนี่ยไม่สวยอีนเนี่ยลาพี่โดมาส่งซ้ําพี่แล้วเวรุยาบาเดอ๋อนาวิยอดีวินนี่ก็จ้าดามียาบีตาบ่เนาะอะกูยาย่องนี่แกฉันกั่วลีโซลูชันเนาะมามีตาจาบีตาสรอกตาอออเซมเปียนี่ยอบ่နောက်ပြီးတော့ရောက် main line ကနေဒီကိုလာမယ်ဆိုလို့ရှိရင်ကြာတော့2မိနစ်ပဲအချိန်ပေးရဆိုတော့ဒါအချိန်လည်းအများကြီးမကုန်ဘောเนาะရနောက်ဆုံးအနေနဲ့လေရအရင်သဘောကျနေရလေးတခုလိုက်ပြပေးမယ်လိုက်ခဲ့ပြပါဦးရချိရနေရလေးမတော်ခင်ဘောเนาะဒီအားကြောင့်ရောက်လာတာတာဝင်းဝင်းနဲ့ main တကမာကြီးဘောရောက်ဒီကနေဝင်ချင်းဆိုလို့ရှိရင်အောက်ကဒါ concrete အပြည့်ခင်းပေးမှာဘောเนาะဒီကနေစပြီးတော့မှဒီလိုလျှောက်လန်းတစ်လျှောက်ကိုရှေ့မျက်နှာစားနေပြီးတော့ concrete အပြည့်ခင်းပေးမှာဘောလုံးဝအင်ယာတစ်ခုအနေနဲ့ဝင်းတစ်ခုအနေနဲ့ဖြစ်သွားမှာပေါ့နော်ပြီးရ security လေးထားပြီးအောင်မယ် CCTV အပြည့်နဲ့ဆိုတော့ဒါလုံးဝောက်ကွာမြို့ထဲမှာလုံးဝမဟုတ်ဘဲနဲ့ဒီလို private နေရာလေးမှာအဲကန်လေးပေးနာမှာပေါ့နော်ဒါကိုယ့်ကို relax အေးအေးဆေးဆေးမြေနေရာလေးတစ်ခုပိုင်ဆိုင်ထားပြီးတော့မှအိမ်လေးပဲစောင့်နေလာတာအားကိုမှမိုက်နေမှာပေါ့ရအကြိုက်ဆုံးနေရာလေးတွေ့ရဒနနဒီ tree house လေးပေါ့နော်ဒါလေးဆိုလို့ရှိရင်ဒါရေပေါ်မှာစောက်ထားလေးပေါ့အရေးအရန်ရပြီးတော့ကန်လေးအပေါ်မှာစောက်ထားတဲ့ခါကျတော့လေဒါအားကိုအေးချမ်းနေရောပဲရတော့ကိုတိုင်းလေးပေါ့နော်မြေခွက်ဝယ်ပြီးသွားလို့ရှိရင်ကိုအရှိကကြည်ဟိုကန်လေးအဆက်လေးမှာဒီလိုမျိုးတက်မလီလဲစောက်လို့ရအောင်မယ်အဲ့တော့ဒါမြေခွက်လေးဝယ်ပြီးတော့ကိုကို relax အနေနဲ့ပေါ့နော်ကိုကြိုက်တယ်လို့ bungalow လေးစောက်မလား resort လေးစောက်မလားတခုလေဒီမှာကအားတာချက်ရှိတာကျတော့အရှိမြင်နေချင်းဆိုင်ကဲ့ရက်ကလည်းဒါတတိချွန်းရှိနေတဲ့ခါကျတော့လေစီးပွားရေးလုပ်မယ်ဆိုလို့ရှိရင်တကယ်ကိုအဆင်ပြေမှာဘာပဲကိုကကိုစောက်စောက်တာမို့လို့ရှိရင်လေခုနကလို resort တို့ပေါ့နော်ဒီလိုတက်မလီနဲ့ပဲဟိုစီးပွားတစ်ခုလုပ်မလားတအားကိုအဆင်ပြေတာပေါ့နော်ရွေးချယ်တင်တဲ့အချိန်မှာပါတယ်ပြီးဇင်းလုံးဆိုလို့ရှိရင်လေသူက3,980ကနေပြီးတော့မှဒါသူ့ရဲ့အကျယ်ဝမှုမူတည်ပြီးတော့မှဇင်းလုံးအမျိုးအစားလေးကွာသားဖြစ်တဲ့အတွက်အမြန်ဆုံးပေါ့နော်အပြေးလေးလာပြီးတော့မှကိုကြိုက်တဲ့မြေကွက်လေးကိုညှိနှိုင်းပြီးတော့မှဝယ်လို့ရရဆိုတော့ဒါလက်မနေပဲနော်ပေါ့နော်အမြန်လာဝယ်ဖို့တော့ရဒီကနေ့အကြံပေးလိုက်ပါတယ်ကဲဒါဆိုလို့ရှိရင်တော့ဒီလာတာတာအင်ချမ်မီရနေပြီးတော့မှဝင်းတစ်ခုအနေနဲ့ private ဆန်ဆန်လေးပေါ့နော်အင်ယာလေးတစ်ခုမှာကိုယ့်ရဲ့မြေကွက်လေး private ဆန်ဆန်ဝယ်ပြီးတော့မှကန်ပင်းနားမှာနေခြင်းလဲဆိုလို့ရှိရင်တော့အမြန်ဆုံးသာလာပြီးတော့မှလာတာတာဖုန်းဆက်ပြီးတော့မှဝယ်လို့ရရဆိုတဲ့အကြောင်းလေးရတဲ့ကနေ့ပြီးတော့ဆက်ပြီးတော့ပြောပြလိုက်တယ်နော်နောက်နေ့မှာရအင်လှလှလေးနဲ့အတူပြန်လာခဲ့ပါမယ်အဲ့ချိန်ကျလို့ရှိရင်တော့အင်အလှဆုံးလေးပြပေးမယ်နော်ကဲနောက်နေ့မှာပြန်တွေ့ပါမယ်ရှင်ရတဲ့ page လေးလေး like and follow လုပ်ဖို့မမေ့ပါနဲ့ပြန်တွေ့ပါဦးမယ်ကျေးဇူးများတင်ပါတယ်